ကျွန်တော်ဆရာဦးတန်းနိုင်ဖြစ်ပါတယ်။ကောင်းဆောင်ကိုပိုင်ထက်တန်းကြောင့်အစင်းမြင့်ဘော်ဒါအစင်းမြင့်စာသင်ဝိုင်းရဲ့တည်ထောင်သူလည်းဖြစ်ပါတယ်။ကိုရန်ဆယ်တန်းအထက်တန်းမှာသင်ချပါတရားကိုသင်ပြသူလည်းဆရာလည်းဖြစ်ပါတယ်။အားလုံးမင်္ဂလာပါလို့စတင်နှုတ်ခွန်းဆက်ပါစီ။အထူးသဖြင့်တော့ဆယ်တန်းဖြည့်မဲ့မက်စလာ ဆက်တည့်နေမှာကျင်းပမဲ့ဆံမီပွဲဖြစ်မဲ့ကျောင်းသားကျောင်းသူများဟုတ်ရရှိတဲ့အချိန်မှာအကျိုးရှိစွာစာလီဘလို့ကြည့်မဲ့ဘလို့လေ့လာမဲ့ဆိုတာကိုဦးစားပေးပြီးပြောသွားမှာဖြစ်ပါတယ်။သင်ချာဖြည့်နိုင်ဖို့ဆိုတာအခြေခံအားဖြင့်သင်ချာသဘောတရားကွန်ဆက်တီကာကူလေးရှင်းကဏ္ဍငိုင်းဒီ ကျွမ်းကျင်ပြီးတော့တက်မြောက်ဖို့မှသင်ချာဖြစ်နိုင်တာဖြစ်ပါတယ်။သို့တော်လည်းပဲရရှိတဲ့အချိန်လေးမှာဘလို့လေးအကျိုးရှိစွာသုံးဖို့ဆိုတာလဲပြောခြင်းအဖြစ်ကလေးတွေပို့ပြီးတော့အကျိုးဖြစ်သွားပါတယ်။ကျောင်းသားကျောင်းသူရေပွားဖြင့်အုပ်စုသုံးခုခွဲလို့ရပါတယ်။ညံသောကျောင်းသားအလယ်အလတ်ဖြစ်သောကျောင်းသားတော်သောကျောင်းသားဆိုပြီးတော့ သုံးစုခွဲလို့ရပါတယ်။အုပ်စုလိုက်ကိုဘယ်လိုလေးစာကြည့်ရတဲ့နည်းဆိုတာကိုထည့်ပြောခြင်းပါတယ်။ညနေအုပ်စုကတော့ဒါတော့ရှင်းပါတယ်သူစာအကုန်မကြည့်နိုင်ပါဘူး။သင်ချာပါသားမှာသင်ရုံညွန့်တန်းမှာ12ခန်းရှိပါတယ်။ Chapter 1 to 5 အဲ့ဒါကိုကြည့်မယ်ဆိုရင်တော့54လေးမှတ်ဖို့ဝန်းကျင်ရပါမယ်။ သူဒီ2014ရန်ကုန်တိုင်းဒေသကြီးရဲ့ question ရဖာလုပ်ပြီးတော့ပြောတာဖြစ်ပါ။Chapter 1 to 6ကို6ခန်းကြည့်မယ်ဆိုရင်တော့66မှတ်ဝန်းကျင်ရပါမယ်။Chapter 1 to 7ကြည့်မယ်ဆိုရင်တော့86မှတ်ဝန်းကျင်ရပါမယ်။ပြောချင်တာကမိမိကြည့်တဲ့အခန်းရဲ့မိမိခံစားခွင့်ရပါမယ်။ဒါပေမဲ့အဲ့ဒီ Chapter 1 to 6 1 to 5 1 to 7ကြည့်တဲ့အခါမှာဒီ chapter ကခုနှစ်ပုတ်ကြည့်ဟို chapter ကရှစ်ပုတ်ကြည့်အဲ့လိုကွက်ကြားကြည့်လို့တော့မရဘူး။ထယ်ထိုးထုံဝင်ကြည့်ထားမှရမယ်ဆိုတာကိုပြောလို့ရပါတယ်။အဲ့တော့ကိုကြည့်ပြီးတဲ့စာတွေကိုပြန်ပြီးလေ့ကျင့်ဖို့လည်းလိုအပ်ပါ။ဒါကတော့ညနေအုပ်စုကကျောင်းသားကျောင်းသူများကတော့ဒီလိုကြည့်ရင်တော့ဘူးအဆင်ပြေပါလိမ့်မယ်။ ကုန်လူထွက်တဲ့လူချင်းတဲ့ကျောင်းသားကျောင်းသူကတော့ချက်တာ1ကနေ7ကြည့်ပြီးတဲ့ပြင်နောက်ပိုင်းကျန်တဲ့ချက်တာ9ခုမှာကိုသုံးခုကိုရွေးချယ်ကြည့်ဖို့တော့လိုအပ်တယ်။ရှေ့ဘက်ကခုနှစ်ခုနောက်ဘက်ကသုံးခုဆိုဆယ်ခု။အဲဆယ်ခုကြည့်ထားပြီးဆိုရင်တော့ကျန်တဲ့ချက်တာနှစ်ခုကိုတော့ပါပါလေးကြည့်တာကိုလိုအပ်ပါတယ်။ပါပါလေးဆိုတာကတော့ဓမ္မဒိဋ္ဌံမတ္တပဲ choice နဲ့ short question သုံးမှတ်တံတွေကိုဖြေနိုင်ဖို့တော့လှုပ်ထားပေါ့။အဲ့ဒါတေချာလှုပ်ထားရင်တော့မိမိအမှတ်ကတရားနာကိုချင်းကပ်သွားပါလိမ့်မယ်။အထူးသဖြင့်တော့ vector trigonometry calculus သုံးခန်းအနေပြီးတော့ကလေးတွေကသုံးခန်းမှာနှစ်ခန်းကိုတော့ရွေးချယ်ကြည့်တတ်ပါတယ်။အစနှစ်ခန်းဆယ်တန်းမှာရှိတာစနှစ်ခန်းစလုံးကိုအကုန်ကြည့်နိုင်တော့အတိုင်းတဲ့အလွန်ပေါ့။ဒါတော့မိမိရဲ့ ထမ်းဆောင်နိုင်တဲ့ဝင်ကိုကြည့်ပြီးတော့မိမိစာရွေးချယ်ဖို့လိုအပ်ပါတယ်။နောက်တစ်ခါကမေကွန်ဟောင်းတွေပြန်လေ့လာစေချင်ပါတယ်။မေကွန်ဟောင်းဆိုတာ2014ရဲ့နှစ်နောက်ပြန်ဆွဲပေါ့။2014 2012 2013လေးနှစ်စာကွက်ရှင်များကိုလေ့လာထားရင်အများကြီးအဆင်ပြေပါတယ်။ဒါပေမဲ့လေးနှစ်စာဆိုတဲ့နေရာမှာလဲတချို့နေရာတွေကသဘောတရားတူတယ်၊ဂဏန်းပြောင်းနေပဲရှိတယ်။ မှာ3a နေရာမှာ4y ဝင်ခြင်းဝင်သွားမယ်2a-4b ဝင်ခြင်းဝင်သွားမယ်အဲ့ဒီကဏ္ဍပြောင်းလေးတွေကိုနဲ့သဘောတရားတူတာကိုအုပ်စုအနေနဲ့ဖွဲ့ကြည့်ရင်အများကြီးတက်တာတယ်အချိန်ကုန်လဲတက်တာသွားပါလိမ့်မယ်နောက်တစ်ခုကဆံမီပွဲဖြေတဲ့အခါမှာအချိန်မီဖို့လဲလိုအပ်ပါတယ်အမှတ်တရား
mini Georgia Sando, dear she said, mini yard, don't I question Pima so in the mini go a mad bee jane, a mad bee than a chain of diddly can was a jim body. The mad dance so in the mini quay you like by. Say madam, say my fool so in all, sang a mini jupe. A mad dear so in all, mini dear as a gong song bomb. Bona in mini dear she said, ma. เตียง90 90 ไอ้จันเนี่ยมินิท30มายาได้หาดิเปลี่ยนตั่วมั้ยยาพี่ดาวเปลี่ยนเสร็จชิงอฉิงอ่ะอโชจะบาดเลยปล่อยจินน่ะก็ผีซูจิงเนี่ยอ่ําก็ดีโหลเล็ดตั่วดาอะกางซုံးมาเป้ผีซูจิงดีเป้ม่ักก็ติ่นน่ะใบน่ะใบซาเนี่ยเหมี่ยวไล่ชิงเอ้ออดีผิดบาดเลยนอกตะคูอ่ะคลีเรีย ကိုစပော့တိတ်လိုက်တာတွေတွေ့ရပါတယ်တန်တန်ရင်တော့စပော့ဆိုတာမိမိကိုကောင်းကျိုးတဲ့စူးကျိုးပေးတာများပါတယ်တန်တန်မေကွန်းတွေမှာတော့ဖြေကမဲ့တက်ထားတဲ့မေကွန်းမေးနိုင်တဲ့ဂွင်ဆိုတာရှိပါတယ်အဲ့ဒီဂွင်လေးတွေကိုကိုယ်သေးချာလေ့ကျင့်ထားဖို့လိုအပ်ပါတယ်တချို့သောနေရာမှာကြည့်တဲ့အပြင်ချတွတ်မဲ့အစဉ်လည်းဖြစ်တင်ပါတယ်အဲ့တော့ဆံမီဝဲကြီးတဲ့နီးပြီး မိမိရဲ့ကျမ်းမာရေးလဲဂယူဆိုက်စီခြင်းပါတယ်။နောက်တချို့သောပု္ပ္ပာမြလွယ်တဲ့ဆိုရင်တော့ကြည်ုံနဲ့ရပြီနဲ့တချို့နေရာကြတော့ချတွတ်မှအစဉ်ပြေတဲ့ပု္ပ္ပာမြလဲချတွတ်စီခြင်းပါတယ်။အဲ့တော့စိတ်ထဲမှာဝါရီဝင်နဲ့စွတ်ဝင်ဆူဂျိုးပူများတယ်။ဝါရီလဲမဝင်ပါနဲ့ဆူဂျိုးလဲမဝင်ပါနဲ့။ဒီအတွက်ကြောင့်မလို့ကိုရသလောက်ကိုကွနာလို့အပိုင်းအစ်စ်ကလေးနဲ့ကြည်သွားရင်မိမိရဲ့အ
င်တော့အသက်စာတွေလောက်တာဒီအန်ဒီများပါတယ်စိုးကျိုးပို့ပေးပါတယ်ရပြီးတဲ့စာကိုပြန်နှွေးခြင်းပြန်လေ့လာခြင်းမိခဲ့တဲ့ဟာကိုပြန်ပြီးတော့ record လောက်တာအကျိုးကျေးဇူးဖြစ်ပါဖြစ်ဆိုခြင်းမတိုင်ခင်မှာကျောင်းသားကျောင်းသူများကိုစာမွေးပွဲခန်းထဲကိုဝင်ဝင်ပေးပါတယ်အဲ့ဒီကကြရင်ခဲတန်ပေတန်စုံလင်စွာနဲ့စာဖြည့်ဌာနဝင်ထိုင်ပါပြီးရင်အန်စာပေးပါရရင်မိမိရဲ့ခုံနံပါတ်ဘာသာမှမားစေပါနဲ့ပြီးမာဂျင်လိုင်းတေချာတားပါ question 9 night down လဲကြတာလာနဲ့တပြိုင်နဲ့ question များကိုအစအဆုံးရေဘူးရတစ်ခေါက်ကြည့်ပါတလုံးစီပေါင်းဖတ်တာ device စီတစ်ချောင်းစီဖတ်တာကိုပြောနေတာမဟုတ်ပါအချိန်ကုန်ပါအစအဆုံးရေဘူးရကြည့်ပြီးရင်အလွယ်ဆုံးပုတ်စာကိုအကောင်းဆုံးဖြစ်အောင်စဖြည့်ပါတချို့ကလည်း question ကိုတစ်ခေါက်ဖတ်တယ်နှစ်ခေါက်ဖတ်တယ်ပြီးရင်စိတ်ထဲကနေဘာဖြစ်မဲ့စဉ်းစားတယ်ပြီးရင်စဖြစ်ပါသင်ချာမှာအထူးသဖြင့်တော့ကလေးတွေကပုံစံနှမျိုးရှိကြပါတချို့ကဓမ္မဒိဋ္ဌံစဖြစ်တာရှိတယ်တချို့ကသုံးမှတ်တန်စဖြစ်တာရှိတယ်ဘယ်သူစဖြစ်မှန်လဲဆိုတော့မပြောလို့ပေါ့မိမိပေါ်မှာမိမိမူတည်ပါဓမ္မဒိဋ္ဌံဖြေတဲ့ခါကျရင်လည်းဘေးနားမှာအကျန်းဆိုတဲ့စာရွက်ကိုခေါင်းစဉ်လေးတက်ပြီးတော့ဖြေတဲ့စာရွက်မှာအကျန်းဆိုတဲ့ခေါင်းစဉ်လေးတက်ပြီးအဲ့မှာအကျန်းဖြေဖို့ဖြေပြီးတော့မှနံပါတ်နဲ့အက္ခရာအယ်ဖာဘက်ကိုကက်ပီတယ်လက်တာရေးဖို့တော့လိုအပ်တယ် small letter ရေးရင်လက်မခံဘူးကက်ပီတယ်လက်တာရေးပါအသုံးမှတ်တမ်းဖြေတော့မယ်ဆိုတဲ့ question ကိုတစ်ခေါက်ဖတ်နှစ်ခေါက်ဖတ်တချို့ရတယ်ဆိုရင်လည်းပျော်ပျော်ပါးပါးနဲ့စမတွက်ပါနဲ့နှစ်ခေါက်လောက်အနည်းဆုံးဖတ်ပြီးမှတရားဖြေပါမဖတ်မီစဉ်းစားပြီးတော့ပြန်ပြီးတော့ဖြေမယ်ဒါဆိုအခက်အခဲမရှိပါဘူးနောက်တစ်ချက်ကဖြေပြီးတဲ့အခါကျရင်ကို့မှာအချိန်ပိုပါလိမ့်မယ်အဲ့ဒီကကျရင်မရတဲ့ပုံစံတွေပြန်တွက်ပါရပြီးသားကိုပြန်စစ်ပါတန်နေရင်တော့ဆောင်းမွက်ကန်းထဲမှာအချိန်ပြည့်နေစီခြင်းပါတယ်တချို့ကလည်းဆောင်းမွက်ကန်းထဲကနေစောစီစီထွက်သွားတာကိုဂုံတစ်ခုလိုထင်တယ်အဲ့ဒါဂုံ true မဟုတ်ပါဘူးကို့အတွက်ဒါတွေကအကျိုးကျေးဇူးမရှိပါဘူးတဏ္ဍာရင်အခန်းထဲမှာအချိန်ပြည့်နေကြပါနောက်တစ်ချက်ကဆောင်းမွေးခန်းနဲ့ပတ်သက်တဲ့ညွှန်ကြားချက်သတ်မှတ်ချက်စီကံဥပဒေသားများကိုလည်းလိုက်နာဆောင်ရွက်ဖို့လိုအပ်ပါတယ်ပြီးရင်နောက်နေ့ဘာသာရက်အတွက်ကိုကအခန်းပြန်ထွက်ပြီးသွားပြီဆိုရင်မထွက်ခင်မှာခုံနှစ်ပတ်နဲ့တကွမိမိအဖြေလာစာရည်များကိုတေချာစစ်ဆေးပြီးတော့မှအနှံဖို့လိုအပ်ပါတယ်ပြီးရင်နောက်ရက်အတွက်ကိုစာကိုပြင်ဆင်ဖို့လည်းလိုအပ်ပါတယ်
jauh na jauh alam di, kaya duka, sedia duka, koi jama jen, seicha na jen, biasa mi tegala, na tau sengah, masalah ma jen pa me samu berdua, biasa nai ba zilo, jono sehatin cha udan nai ma, sudah mi dah, pula bi bare, minglawa kmiya.